Okay, so alo mai mình là ba, chúng nó được câu hỏi cả này, chúng tôi bảo đây, chúng nó đi này mà cả đó chúng nó này này, for loop của tôi mình ở chúng nó này này array thì đã được for loop xoay thâu cho làm lại sau này bắt tabi, tên mình gọi mà phải đấy, sau thì nhà mình đã không mới ra chỉ là cái chúng nó array thì đã được xoay thâu cho cả mà, chúng nó đi array thì người ta mà tên người ta đại mấy chúng nó mất mất tất lục công như này, xoay thâu luôn bây giờ là rồi mới ra chỉ mấy, phía rồi chúng nó vào đấy, chạy là này xoay thâu ba thì ကိုယ့်ရဲ့ project ရေးတဲ့ပုံမှာပဲမူတည်လိမ့်မယ်ဒါကျွန်တော်ခဏခဏပြောတယ်ဒါကိုယ့်ရဲ့အတွေးခေါ်ပေါ်လဲမူတည်ရယ်ကိုယ့်ရဲ့ အတီးနံပါတ်လေးနဲ့အတီးနံပါတ်လေး6ခုနဲ့ကျွန်တော်နောက်ဆုံးတစ်ခုကိုကျွန်တော်စမ်သင်းဆိုပြီးထည့်ထားပါတော့ဆိုတော့ကျွန်တော်စမ်သင်းကိုကျွန်တော်ဖြတ်ပလိုက်မယ် အဲ့ property လေးကတော့ကျွန်တော်နဲ့ lens ဖြစ်တယ်ပေါ့နော်အဲ့ array တက်မှာဆိုရင် 0 ခန်း 1 ခန်း 2 ခန်း 3 ခန်း 4 ခန်း 5 ခန်း เนาะဒါပေမဲ့ length ကတော့ကျွန်တော်အနေနဲ့ 1 ကနေပဲစရပေးရ 1 2 3 4 5 6 6ခုပြလိမ့်မယ်เนาะ so ဘယ်လိုမျိုးရေးရမလဲဘာရေးပုံရေးတာနေတော့လွယ်တယ်ဆိုတော့ကျွန်တော်အနေနဲ့ fruit ဆိုတဲ့ array လေးတဲ့ကဘာကိုကြည့်နေတာဆိုရင်ကျွန်တော် length ဆိုတဲ့ method လေးကိုတောင်းမယ် so လောလောဆယ်မှာတော့ကျွန်တော်ဒါကို control s နဲ့ save ပြီးတော့ကျွန်တော်တို့အနေနဲ့ browser มาตั้วจิไตตาลงถั่วลาไปมาหมูบาเลยสบามามาไม่ถั่วอ่ะสอจะ console นี่มายีเปียมเนาะ r c o n s o l e console.log console.log มาบาโหជីจินน่ะเลยส่วนเราတို့ bay array เนี่ย data ดิရှင်အတွက်ကိုជីจินน่ะเนี่ยสอจะ fruit ဆိုတဲ့ array လေးเนี่ยมาကျွန်တော်တို့ item ဘယ်နှခုရှိလဲဆိုတာကိုជីจินပါတယ်ဆိုတော့ length ဆိုတဲ့ property လေးကိုတောင်းလိုက်တယ် pin controls နဲ့စေးလိုက်ပြီးရင်ကျွန်တော်တစ်ချက်သွားပြီးတော့ refresh ဒါဆိုရင်ကျွန်တော်ဒီမှာတွေ့လာအကြောင်း6ဆိုပြီးတော့ထုတ်ပြန်နေဆိုဒီကောင်ကဘာကိုညွှန်းနေတာလဲဆိုရင်ဒီ fruit ဆိုတဲ့ array လေးထဲမှာအရင်အတွက် 6 ခုရှိတယ် value 6 ခုရှိတယ်လို့ပြောနေတာဖြစ်တဲ့ဆိုတော့ကျွန်တော်ဒီနေရာမှာတစ်ခုခုရေးလိုက်ပါကျွန်တော်ခုနက something ဆိုတဲ့ကောင်နော်ကျွန်တော် something တစ်ခုခုထည့်လိုက်တယ်ဒါတေးချာရင်ကြီး something ဒါဆိုရင်တော့ ကျွန်တော်အနေနဲ့ browser မှာသွားပြီးတော့ refresh လုပ်လိုက်မယ်ဆိုရင်ဒီမှာ 7 လို့ပြောင်းပေးအောင်မှာဖြစ်တယ်ဆိုရင်ကျွန်တော်ဒီ length ဆိုတဲ့ property လေးကိုကျွန်တော်သဘောပေါက်သွားရည်တင်တယ်ဆိုတော့ဒီ length ဆိုတဲ့ property လေးကကျွန်တော်ဖိလို့ချိန်မှာတောင်းလဲဆိုရင် array ရဲ့ data ကကျွန်တော်မရေမတွက်အောင်မရေမတွက်နိုင်အောင်များပြားနေလို့ညီပြများပြားနေလို့သိချင်တောင်းတယ်ပြီးရင်ကျွန်တော်အနေနဲ့ မရေချင်တောင်းတယ်ဟောဗျာကျွန်တော်တို့ဒါကတော့ကျွန်တော်တို့ဒီခုနှစ်ခုလည်းမဟုတ်လို့ရေရလွယ်နေအောင်ဗျာကျွန်တော်ဒီ နောက်ပိုင်းကျရင်ကျွန်တော်ဒီ database တွေနဲ့တွဲလိုက်ဒါတွေသိလာပါလိမ့်မယ်ဘာလို့ဒီလို method တွေအသုံးဝင်လဲဆိုတာပေါ့နော်ဟိုဆက်ကျွန်တော်ဒီသင်ခန်းစာရဲ့လိုရင်းကိုဆက်သွားမယ်ကျွန်တော်အနေနဲ့ဒီ array တဲ့ data တွေဆွဲထုတ်ကြမယ်for loop နဲ့ပေါ့နော်ဆက် for loop နဲ့ဆိုတော့ကျွန်တော်အရင်က for loop ရဲ့ syntax လေးရေးလိုက်တိဆောက်ပုံပြောတာကျွန်တော် syntax ဆိုတော့ကျွန်တော်ဒီမှာ okay ပြီးပါပြီးဆိုရင်ကျွန်တော်ဒီ for gain နေထားတဲ့နေရာမှာကျွန်တော်တစ်ချက်တွေးလို့ရတယ်ကျွန်တော်က array တဲ့အကောင်တွေကိုလိုချင်တာမဟုတ်လို့ 1 အနေစလို့ရမှာဒါစလို့မရအောင်နော် array တဲ့အကောင်တွေကိုလိုချင်တာမဟုတ်လို့ကျွန်တော် 1 အနေလုံးဝစလို့မရအောင်ဒါလို့ဆိုရင် array တဲ့အခန်းနေက 0 ကနေစဆိုတော့ကျွန်တော် 0 ကနေပဲသွားမယ်အဲ့ equal to 0 လို့ကျွန်တော်ရေးလိုက်မယ်ပြီးရင်ကျွန်တော်တို့ condition စစ်မယ်ကျွန်တော် true or false ဆိုတော့ true or false စစ်ဖို့အတွက်ကကျွန်တော် i ဆိုတဲ့အကောင်က ပေးချိန်ထိ true ဖြစ်နေမှာ true ဖြစ်အောင်လုပ်ပါလေဆိုရင်ငယ်သွားရမယ်ပေးထိငယ်သွားရမယ်ဆိုရင်ကျွန်တော်ဒီ array တဲ့ data တွေရဲ့အကုန်ဆွဲထုတ်ပြီးရဲ့ဒီကောင်မှန်နေရမယ်ဆိုတော့ဒီ array တဲ့ data တွေအလှရအောင်တိဖို့လိုတယ်လေဘာဖြစ်လို့ဆိုရင်ကျွန်တော်အရင်တော့ဒီနေရာမှာ 10 ထက်ငယ်ပါတို့ကျွန်တော် 6 ထက်ငယ်ပါတို့အဲ 9 ထက်ငယ်ပါတို့ဒီလိုရေးခဲ့တယ်ပေါ့
ဆိုတော့အခုငယ်ရမှာဘယ်ကောင်းထက်ငယ်ရမှာလဲဆိုရင်ဒီ ဆိုတော့ကျွန်တော်တို့ရှေ့ကြအောင်ဆိုတော့ဒီတဲ့ဒီကောင်းကြီးရဲ့အလျောက်တီးဖို့ကျွန်တော်တို့ property လေးကိုလည်းပြောပြပေးပြီကျွန်တော် ဆက်အခုလည်းအဲ့လိုပဲကျွန်တော်ဒီတဲ့ဒေတာတွေကိုကြည့်ကျင်တာဆိုတော့ဒီနေ့မှာကျွန်တော်ပုံလေးထားလို့မရတော့ဆိုတော့ဒီအုံးဆုံးကျွန်တော်ကြည့်ကျင်တဲ့ array fruit i နေကိုကျွန်တော်ကြည့်ကျင်တယ်လို့ကျွန်တော်လည်းရေးလိုက် i โอเคสรุปကျွန်တော်တို့ဒီကောင်းလေးကိုကျွန်တော်သွားပြီးတော့ browser မှာ refresh โอเคဒါဆိုရင်ကျွန်တော်အားလုံးမြင်တဲ့အတိုင်းပဲ0 apple orange banana mango kiwi ဒီကျွန်တော်တို့ 1 2 0 1 2 3 4 5 6ကဘာလို့ပြနေရလဲဆိုရင်ဒီအပေါ်ကကုတ်အလုပ်လုပ်နေတော့ကျွန်တော်ဒီ console တော့လော်ကြီးအလုပ်လုပ်နေရဒီ အသီးနံပါတ်လေးပြနေတာကြာဒီရောက်ကောက်ကောင်းကြီးအလုပ်လုပ်နေနော်ဆိုတော့ဒီကောင်းကျွန်တော်ပိတ်ချလိုက်မယ်ဒါဆိုရင်ခုနကျွန်တော်လိုချင်တဲ့အသီးနံပါတ်တွေပဲဒါလိုက်ထွက်လာလိမ့်မယ်โอเคဆိုတော့ဒီနံပါတ်လေးတွေကိုကျွန်တော်တစ်ချက်ပြန်ဖြန့်လာမယ်ဒါမှကျွန်တော်ကြည့်ရရှင်းပါမို့လို့ โอเคဆိုတော့ရီဖလက်ရှ်ဟိုဆိုဒီကတော့ကျွန်တော်ရှင်းသွားပြီကျွန်တော်ဒါရေးပုံရေးသားနေပေါ့ ဆိုဒါကကျွန်တော်ဘယ်လိုမျိုးအလုပ်လုပ်လဲဆိုတာကိုလည်းကျွန်တော်ရှင်းပြပေးမယ်ဒီလိုရှင်းပြဖို့တော့ကျွန်တော်ဒီကောင်နှစ်ချမ်းခွဲလိုက်မှာပို့ပြီးတော့အဆင်ပြေမယ်အေးကျွန်တော်ဒီကောင်ကိုဆွဲချလိုက်ပါဦးဟွန်းโอเค ဆိုတော့ကျွန်တော်တို့ဒီကောင်းကိုလည်းကျွန်တော်ဆက်ခွင့်ရှောက်ရမှာပဲကျွန်တော်အဆင်ပြေမယ်ဒါမှကျွန်တော်မြင်းလေးတားပြီးရှင်းပြပေးလို့ရပါမယ်โอเคရှာလိုက်မယ် plus view address site and then โอเคဒီကောင်းကောင်းနော်โอเคဆိုတော့ကျွန်တော်ဒီ for loop ကြီးအလုပ်လုပ်ရတာကတော့ကျွန်တော်တို့ဒီရှေ့သင်ခန်းစာမှာပြောပြီးတာဘယ်လိုအဆင်ဆင်အလုပ်လုပ်ရလဲဆိုတော့ပြောပြီးတာဆိုတော့ကျွန်တော်လောလောဆယ်မှာကျွန်တော်တို့နေနဲ့ ဒီတဲ့ဒေတာတွေကိုဘယ်လိုမျိုးဒီကွန်ဆိုးမှာပြသွားလဲဆိုတော့ရှင်းပြမယ်เนาะဆိုတော့ကျွန်တော်ဒီပထမဆုံးကိန်းတရာတော့ကျွန်တော် 0 ဒါကတော့မထူးဆန်းဘူးပြီးတော့ကျွန်တော်ဒီ i ဆိုတဲ့နေရာမှာကျွန်တော် fruit dot length ဆိုပြီးတော့ကျွန်တော်နေနဲ့ဒီထဲကအလှယ်ရပါเนาะဒီ identity ရဲ့အလှယ်ရကိုယူလိုက်တယ်ဆိုတော့ဒီနေရာမှာကျွန်တော်မြင်ထားရမှာကဒီနေရာမှာကကျွန်တော်နေနဲ့ 6 ဖြစ်နေမှာပါเนาะဘာပဲ 6 တောင်ဖြစ်တယ်ကျွန်တော်ဒီနေရာမှာကျွန်တော် 7 ဖြစ်နေရမှာ 1 2 3 4 5 6 เนาะဒီမှာ 9 ဖြစ်နေရပါဟောခွန်းနှစ်ခွန်းနှစ်ခွန်းနှစ်အဲ့ခွန်းနှစ်ဖြစ်နေရမှာเนาะပြီးရင်ကျွန်တော်တို့ဒီမှာကွန်ဆိုးထုတ်ခိုင်းတာလေအိုင်လေးတွေကိုထုတ်ခိုင်းတာလေအိုင်ဆိုတော့ကျွန်တော်ဒီကိန်းတွေကိုတစ်တိုးလားမတိုးလားဆိုတော့သိချင်ထုတ်တာဒီမှာဒါအိုင်လေးတွေပေါ့เนาะဒါကကျွန်တော်တို့ပထမကွန်ဆိုးအလုပ်လုပ်တာ ပြီးွားတဲ့အခါမှာကျွန်တော်အနေနဲ့ဒီဒုတိယကွန်ဆိုးကျွန်တော်အနေနဲ့ထုတ်ပြထားတယ်ဒုတိယကွန်ဆိုးကတော့ဒီအသီးနံပါတ်လေးပေါ့နော်အဲပြီးွားတဲ့အခါမှာကျွန်တော်အိုင်ကိုတက်တိုးမယ်တက်တိုးကြနော်ဟောတက်က
ဟုတ်တက်တော့じゃဆိုတော့ကျွန်တော်အနေနဲ့ဒီကောင်ကဘယ်လိုလွတ်လွတ်လဲဆိုရင်ကျွန်တော်ရုံးဆုံးဒီ for loop အလုပ်လုပ်ပုံပဲကျွန်တော်သွားပြီးကြည့်ရဒီ โอเคสอจองดีมาi0จอ0โลจองตัดมาไปได้ပြီးရင်ကျွန်တော်တို့ဒီi ကကျွန်တော်ခုနှစ်ထက်ငယ်မလားဆိုပြီးတော့ကျွန်တော်လက်စက်ခိုင်းထားတယ်ပြီးရင်ကျွန်တော်တို့မှန်တယ်ဆိုရင်ကျွန်တော်ဒီနှစ်ကြောင်းအလုပ်လုပ်မယ်မှားတယ်ဆိုရင်မှားတယ်ဆိုရင်တော့ဒီfor loop ကိုကျွန်တော်ရပ်ပလိုက်မယ်ပေါ့နော်ရပ်ပလိုက်မယ်မှန်တယ်ဆိုရင်ကျွန်တော်ဒီကောင်ကိုအလုပ်လုပ်ခိုင်းမယ်ပြီးွားတဲ့ခါမှာဒီ โอเคสอจองဒီမှာi0ကျွန်တော်0လို့ကျွန်တော်တတ်မှတ်ပေးရတယ်ပြီးရင်ကျွန်တော်တို့မှန်တယ်ဆိုရင်ကျွန်တော်ဒီနှစ်ကြောင်းအလုပ်လုပ်မယ်မှားတယ်ဆိုရင်မှားတယ်ဆိုရင်တော့ဒီfor ပထမဆုံးကျွန်တော်တို့i0ထုတ်ခိုင်းထားတယ်ဆိုတော့ i0အချိန်မှာဗာဖြစ်နေ0ဖြစ်နေတယ်ဒါကြောင့်ဒီညမှာအဲ0ထုတ်ပေးလိုက်ပြီးတော့ကျွန်တော်တို့ကွန်ဆိုးရောလော့ဖရူထဲရမှာi အဲဒါကတော့ကျွန်တော်နည်းနည်းရှင်းပြစရာဖြစ်ပါပြီဆိုတော့ကျွန်တော်တို့ဒီကောင်ရှင်းပြဖို့အတွက်ကကျွန်တော်ဒီအပေါ်လေးမှာကျွန်တော်ရေးပေးတာเนาะဒါလောဆယ်မှာဒီအစိမ်းနေနဲ့ကွဲသွားတယ်ဒီအစိမ်းနေနဲ့ကျွန်တော်တို
ဆိုရင်ကျွန်တော်နည်းဘာလောက်ကလဲဆိုရင်ကျွန်တော် fruit fruit fruits ပြီးရင်ကျွန်တော်မှာ 4000 ဝင်လေးရှိမှာပေါ့နော်အဲ 4000 ကိုကျွန်တော်ကြည့်ကြဲပဲထားလိုက်မယ်ပြီးရင်ကျွန်တော်တို့ index number နဲ့ပြန်ပြီးခေါ်ရတယ်လေ array ထဲမှာကျွန်တော်ဒီ app က 0 မို့လို့ 0 ကျွန်တော်အကယ်၍သာကျွန်တော် orange ကိုလိုချင်တယ်ဆိုရင်ရှည်လိုက် 0 1 and ဒီနေ့မှာ 1 ဆိုဒီနေရာမှာရှိနေရလေးကဘာလေးလဲဆိုရင်ကျွန်တော်တို့ number လေးတွေပဲဖြစ်တယ်ပေါ့နော် တနည်းအရပြောဆိုတာနံပါလေးတွေပဲဆိုဒီအိုင်နေရာမှာလဲအိုင်ကောင်ဘာဝင်မလဲဆိုတော့ဒီမှာအိုင်ကိုကျွန်တော်ထုတ်ပြပေးပြီပဲအိုင်က0မို့လို့ဒီနေရာမှာဘာဝင်မလဲဆိုရင် 0 ပဲဝင်မှာပေါ့ဒီမှာ0ဆိုတော့ဒီအိုင်ကလဲကျွန်တော်တို့ဘာဖြစ်နေမလဲ 0 ပဲဖြစ်နေမယ်ဆိုတော့ဒီနေရာမှာရေးထားတဲ့ပုံစံလေးကဘာဖြစ်သွားရည်လဲဆိုရင် true ထဲမှာ0ကန်းကိုပြပါလို့ကျွန်တော်နေပြောလိုက်တာဖြစ်တယ်ဆော့တော့0ကန်းကိုသူကထုတ်ပြလိုက်ပြီဒီမှာအပယ်ဆိုပြီးတော့ထုတ်ပြလိုက်ပြီးွားတဲ့အခါမှာဒီနှစ်ကြောင်းအလုပ်လုပ်ပြီး ဖြစ်သွားပြီ။ဒီနေရာမှာနှစ်ကခုနှစ်ထက်ငယ်လားဆိုပြီးဆင်မယ်။ငယ်တာပဲလေ။ငယ်တာမဟုတ်လို့ဒီနေရာမှာဘာဖြစ်သွားမလဲ? true ပဲထပ်ပြောပါမယ်။true ဖြစ်သွားရင်မဟုတ်လို့ follow ရဲ့ထုံးစံတိုင်းကုန်းနှစ်ကြောင်းအလုပ်လုပ်ခိုင်းမယ်။ဆိုတော့ကျွန်တော်ဒီမှာထုတ်ကြည့်ရဖြစ်သွားရည်လဲဆိုရင် 1 ဆိုပြီးတော့အဲကျွန်တော်ဒီလိုမျိုးလေးထုတ်ကြည့်ရဖြစ်သွားရည်ဆိုတော့ဒီ fruit ဆိုတဲ့ array ရဲ့တစ်အခန်းကကျွန်တော်ဗာလဲ orange မို့လို့ဒီနေရာမှာဗာထုတ်ပေးရဆိုရင်
first py ပေါ့နော် fas s e first py ဆိုတော့ first py မဟုတ်လို့အလုပ်လုပ်ပေးစားအကြောင်းရှိရလား for loop ရဲ့လုံးဝအဆုံးသက်ရောက်သွားပါပြီဒီကောင်းလေးလည်းအလုံးမလုပ်တော့ဘူးဒီကောင်းလေးအလုံးမလုပ်တာမို့လို့ဒီတတိယမြောက် expression ကြီးကိုလည်းအလုပ်လုပ်ပေးစားမရှိတော့ဘူးအလုပ်လုပ်ပေးစားမရှိအောင်လို့ဒီကောင်းကြီးကလည်းတိုးပါမို့တော့ဘူးအမြဲ shift ဖြစ်နေမှာ shift ကလည်း9ထက်အမြဲမှားနေမှာပဲဆိုတော့ shift ထက်9ထက်အမြဲတမ်းငဲနေမှာဆိုတော့ဒီ expression တစ်ခုလုံးကကျွန်တော်လည်းလုံးဝအလုံးမလုပ်တော့တာဖြစ်တယ်အဲဆိုတော့ကျွန်တော်လုံးဝလေးကတော့ကျွန်တော်တို့နည်းနည်းလေးရောရှုပ်ထွေးတယ်ဒီကောင်တိထားရင်ရပါတယ်ကျွန်တော်ဒီတကယ်တကယ်ထုတ်ကြည့်ရင်ကျွန်တော်အနေနဲ့မတ်မတ်သက်သုံးပြီးတော့ကျွန်တော်လည်းထုတ်ကြည့်လို့ရတယ်ဆိုတော့ဒီကောင်နဲ့ကျွန်တော်တို့ပုံစံတူရှိဖြစ်တဲ့ကျွန်တော် while loop တွေကျွန်တော်တို့ do while loop တွေဒါရင်းနဲ့လည်းကျွန်တော်တို့အနေနဲ့ array တဲ့ data တွေကိုစမ်းပြီးတော့ထုတ်ကြည့်လို့ရပါတယ်ဆိုတော့ကျွန်တော်ဒီသင်ခန်းစာမှာတော့ကျွန်တော်အနေနဲ့ဒီလောက်ပါပဲကျွန်တော်နောက်သင်ခန်းစာတစ်ခုမှာတော့ကျွန်တော်အနေနဲ့ object ထဲက data တွေကိုကျွန်တော်အနေနဲ့ဖော်လို့နဲ့ဘယ်လိုထုတ်မလဲဆိုတာနဲ့ပတ်သက်ပြီးရှင်းပြသွားပေးမယ်။အဲ object ကို array ကိုပေါ့နော်ကျွန်တော်နှစ်ခုလုံးရဲ့ data တွေကိုကျွန်တော်ဘယ်လိုထုတ်ရမလဲဆိုတာနဲ့ပတ်သက်ပြီးရှင်းပြပေးမယ်။ဒါပေမဲ့တခုရှိတာက i video မှာထုတ်ပြသွားမှာတွေကဒီကောင်ထက်အများကြီးရှင်းပါတယ်။ဆိုတော့ကျွန်တော်နောက် video တခုမှာပြန်ပြီးတော့တွေ့ကြမယ်။ဒီကောင်ကိုကျွန်တော်စမ်းပြီးတော့ထုတ်ကြည့်ပါကျွန်တော်ဒီလောက်တော့ကျွန်တော်တို့ JavaScript သင်နေတဲ့လူတယောက်ကဒီလောက်တော့ကောင်းကောင်းကြီးရတာသင်ပါတယ်သဘောပေါက်တာသင်ပါတယ်။ဆိုတော့ကျွန်တော်သဘောမပေါက်ဘူးနားမလည်ဘူးဆိုရင်ကျွန်တော်ဒီ Telegram group မှာလာမိလို့ရတယ်။page မှာလည်းလာမေးလို့ရတယ် personal account မှာလည်းကျွန်တော်လာပြီးတော့မေးလို့ရပါဘောနော်အဲဆိုတော့ကျွန်တော်တို့အဲနောက်တစ်ခါတော့ခုမှပြန်ပြီးတော့တွေ့ကြပါမယ်